Photo shoot ရတယ်ဆိုဒီဘောနော main หน้าမှာတခြင်းအတွက်ဟို profile picture ဘောနော cover photo လေးအတွက်ရိုက်ကူးနေရပါရှင်ဟုတ်โอเควุ้ยส่งนี่แหละยันหน่อยเนาะเดี๋ยวพี่บอกไม่ได้อายุเลยอ๋อวุ้ยส่งนี่ก็รอมิวสิกวิดีโอนี่ก็วุ้ยส่งนี่ก็โปหลาอ๋อมาแล้วทีนี้ก็จะมาเลยสอ cover photo ด้วย urgent season น่ะบ่เนาะสรุปทีนี้วุ้ยส่งนี่ก็รอเนี่ยสุดีทะชินเนี่ยมาทะชินเนี่ยไลฟ์ไลฟ์แม่โห setting นี้โหเปลี่ยนเสร็จพี่ก็ย้ายตาบ่เนาะโอเคป่ะทะชินนี่แหละหนูก็ตาพี่น้องก็ได้อ๋อดีอะคู่เม้นหน้ามามิวสิกวิดีโอเนี่ยมาတော့ fashion นี่แหละตลอดๆเมียๆเลยป่ะเลยมั้ยရှင်บาลุเลยสรแล้วสรไอ้เนี่ย character จ้ะတော့โหตะยุ่งสาวเม้นตะมีเว้ยสรเลยอ๋อเออแล้ว fashion นี่ป่ะอะตี้ใส่คิวใส่ทาบาเลยရှင်ဟုတ်ไอ้เนี่ยมาเนี่ยสุมิวสิกวิดีโอเนี่ยมาสรดีไซเนอร์อ่ะ5ရောက်6ရောက်လောက်ပါပါတယ်ရှင် stylist တွေလည်းပါပါတယ်ဟုတ် fashion တကစားပြီးတော့ဘာကြောင့်ဖြစ်လဲဘာကြောင့်လဲတော့မဟုတ်အဓိကတော့နဆုတို့ story ဆင်လိုက်တဲ့အချိန်မှာပေါ့နော်နဆုလောက်ရမဲ့ character ကကြတော့ဒီထဲမှာပါတဲ့ cast က3ယောက်ရှိရဲအဲအကုန်လုံးကတယုတ်ဆောင်နေပဲပေါ့နော်အဲ့တော့နဆုလောက်ရမဲ့ character ကလည်းတကယ်အောင်မြင်တဲ့နမည်ကြီးရဲ့မင်းသမီးတယုတ်ဆောင်နေရမှာဟိုအဲ့ character ကိုတယုတ်ဆောင်အောင်မှာဖြစ်တဲ့အတွက် fashion ကအဓိကလိုအပ်တဲ့ခန်းကဏ္ဍတွေမှာပါလာတာပေါ့နော်အဲအကြောင်းမလို့ဒီပွဲတက်တဲ့ scene စီလည်းပါတယ်ဆိုတော့ပြီးတော့ကြော်ညာရိုက်တဲ့ shooting scene တွေလည်းပါတယ် video setting shooting တွေကြော်ညာ shooting တွေဓာတ်ပုံ shooting တွေလည်းပါတဲ့အတွက်အဲ့ဒီမှာ fashion ကိုဟိုပေါ့နော်အဓိကဦးစားပေးပြီးတော့လုပ်ရတဲ့ခန်းကဏ္ဍဖြစ်သွားတာပေါ့အဲအကြောင်း stylist တွေ stylist ကတော့လွင့်ခတ်မှာပေါ့နော်အဲ designer တွေလည်းအများကြီးဝင်ပြီးတော့ပါထားပြီးပါတယ်ရှင်ဟုတ်ပြင်းကနန်းစုတိုင်းเนาะကြည်ရအပြင်းကနန်းစုဟို character တိတ်မချိန်သွားဘူးပြင်းနေအော် character ဟုတ်တယ်ဟုတ်တိတ်မချိန်သွားပါဘူးရှင်ဟုတ်ကဲ့ချင်းချောင်းလေးပြောပြပါအောင်ဟုတ်တချင်းအကြောင်းအရာကတော့တချင်းအကြောင်းအရာကရိုက်ကူးထားတဲ့အကြောင်းအရာပေါ့เนาะရိုက်ကူးထားဒီဇလန်းထဲမှာပါတဲ့အကြောင်းအရာတော့ဆိုcasting က3ယောက်ရှိပါတယ်ဟိုဒါအကုန်လုံးကတယုတ်ဆောင်နေပါပဲအဲ့ဒီမှာမင်းသားကကြတော့သူရမ်းအောင်မြင်သွားတဲ့အချိန်မှာလို့ဖောက်ပြန်သွားတာပေါ့နော်အဲ့ဒီဇက်လေးကိုပဲရိုက်ထားပါရှင့်တချင်းအကြောင်းအရာကလည်းတချင်းကကိုဝေးရေးထားတာပါရှင့်အမ်ဒီကောင်မလေးတယောက်ကပေါ့နော်မင်းသားမှာဆိုတော့မင်းသားမှာနေရင်းနဲ့ပဲဟိုသူကစင်မပြေလဲဟန်ဆောင်ပြီးတော့နေခဲ့ရတာတွေငိုချင်လဲပြုံးပြီးတော့သူ့ဘေးနားမှာနေခဲ့ရတာတွေဒါပေမဲ့အဲ့ဒီကောင်လေးကကြတော့ဒီအောင်မြင်လာနဲ့အမျှပေါ့နော်အဲ့လိုမျိုးပေါ့စိတ်ကတခြားသူစီမှာရောက်နေတာပေါ့ဆိုပြီးတော့အဲ့လိုမျိုးခံစားချက်နဲ့ဆိုထားမင်းသားမှနေလေအစင်ပြေတယ်လို့ဟန်ဆောင်ပြီးတော့နေရတာပါဆိုတဲ့အကြောင်းပေါ့ဟုတ်အဲ့ဒါသူကတော့တချင်းကဟုတ်တချင်းကပတ်သက်လို့အပြေခံစားချက်တွေရောပါလားတော့မဟုတ်ဒါကတီးဆရာရဲ့ခံစားချက်သက်သက်ပဲလားဘာလို့များစီရဲ့ခံစားချက်တွေကအဲ့ဒီတီးကိုပြောထားမှရှိရောအော်အဲ့လိုတော့မဟုတ်ပါဘူးတချင်းကတော့လေးရေးထားရလဲကြာပါပြီရှင်ဒီတချင်းလေးကကိုဝေးရေးပေးထားတာတော်တော်လေးကြာပြီအဲမထွက်ဖြစ်တာပေါ့เนาะမထွက်ဖြစ်ဘူးဟိုဒီတခြင်းစပြီးတော့ရကြရေရပေါ့เนาะဟိုနဆုတငယ်ချင်းတွေအကုန်လုံးနားထောင်ပြီးသားတငယ်ချင်းတွေအကုန်လုံးကတော့ဟိုအရန်ကိုထွက်စီခြင်းခဲ့နဆုဟိုအခုဒီကြားထဲမှာထွက်သွားတယ်ဒီနှစ်ထဲမှာထွက်သွားတယ်တခြင်းနေတဲ့အကုန်လုံးတူတူရှင်ပြီးတော့နားထောင်ကြည့်ရဲ့အချိန်မှာဒီတခြင်းကိုအားလုံးကပို့ပြီးတော့ recommend လုပ်ကြရဲပို့ပြီးတော့ထွက်စီခြင်းနဲ့ပို့ပြီးတော့ကြိုက်ကြရဲနဆုကိုယ်တိုင်လည်းအရန်ကြိုက်တဲ့တခြင်းပဲဒါပေမဲ့အချိန်နေအကြောင်းမျိုးမျိုးအကြောင်းဟိုထုတ်ဖို့အတွက်ထုတ်ဖို့အတွက်အများကြီးစဉ်းစားရရဲဟိုစဉ်းစားရရဲအတွက်ကြောင့်မလို့လည်းသူမထုတ်ဖြစ်ဘူးပေါ့နော်ဒါအခုကြတော့မှဒီနှစ်တက်မှနှစ်တက်လည်းရောက်ပြီဆိုတော့လေအဲ့တော့ဟိုပြန်ပြီးတော့ဒီတချင်းလေးကိုထုတ်ဖြစ်တာပေါ့လေစဉ်းစားရတာတော်တော်လေးစဉ်းစားလိုက်ရလားတချင်းထုတ်ဖို့တော့ဟုတ်ဟုတ်ဘယ်ဘိုင်းကြီးစဉ်းစားနေရှိလဲဒီကောင်ဟိုတချင်းကတော့မဟုတ်ဘူးဟာလည်းဆိုရလေဒီတချင်းကတော့ထုတ်ဖို့လုတ်ခဲ့ရလဲကြာခဲ့ပြီပေါ့เนาะမထုတ်သေးပဲနဲ့အခုမှပဲထုတ်ဖြစ်တာပေါ့အဲအဲ့တုန်းကကြာတော့လဲဟိုပေါ့เนาะအကြောင်းမျိုးမျိုးကြောင့်လဲဖြစ်တယ်ပြီးတော့ဟိုပွဲစုသွားမှာဘာညာလဲစိုးရိမ်နေပေါ့เนาะပြတငယ်ချင်းတွေကတော့အရန်ထုတ်စေချင်းလဲကိုဝေကြီးကလဲဒီတချင်းလေးကိုအရန်ထွက်စေချင်းနဲ့အရင်မင်းမြမပြေကြီးတဲ့မှာမတိုင်ခင်ပေါ့เนาะအဲ့ဒီတည်းကဒီတချင်းကိုအဲဆိုဖို့ထုတ်ဖို့အတွက်လှုပ်ထားခဲ့ပေမဲ့ငါစုဒီနောက်နှစ်အခုပေါ့နော်နှစ်တစ်ကိုငါစုကိုယ်တိုင်ပဲတမင်တက်ရှုပ်လိုက်တာပေါ့နော်အခုတော့နောက်နှစ်ထဲလဲရောက်သွားပြီဆိုတော့ဒီပချင်းလေးကိုအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်လေးပဲထုတ်ဖြစ်တာပါဟုတ်ပချင်းနဲ့ပတ်သက်လို့ပြည်သက်တွေကသုံးခုဒီချင်းလေးခေါ်လာလို့ကြားရင်သူရဲ့ဖိပတ်တွေရောဘယ်လိုလာမလို့ဆင်းနေထားလဲငါစုကဘာဖြစ်မှန်းလဲထားလို့ဒီချင်းပေါ့မျောတချင်းပေါ်မှာတော့လေအများကြီးတော့မမျောလဲအောင်လဲသူလုံးသမ ्या အလုပ်တွေတော့လေအကောင်းဆုံးစူးစမ်းပြီးတော့လဲသူလုံးနိုင်တဲ့ဘောင်တွေရပေါ့အကောင်းဆုံးစူးစမ်းပြီးတော့လုပ်ပါရဲ့ရှင်ဒါပေမဲ့ဟိုအများကြီးတော့မမျောလင့်ထားဘူးဘယ်တော့မဆိုပေါ့နော်အဲရသလောက်လည်းဟို feedback တွေကိုလည်းရသလောက်နေပဲကျင်းတတ်မယ်ဆိုရဲစိတ်အပြည့်ရှိပါတယ်ဒါပေမဲ့သူမျောလ
င်ထားတဲ့အများကြီးပို့ပြီးတော့အမြင်နဲ့ခံစားရရပေါ့နော်အဲ့ဒီအတွက်အများကြီးတော့မမျော်လင့်ဘာလို့ဆိုအများကြီးမျော်လင့်တဲ့အခါကျရင်မဖြစ်လာလို့ရှင်လဲစိတ်မကောင်းဖြစ်ရမှာဆိုတော့လေအဓိကတော့နေစုဒီပရိတ်အဓိကပရိတ်သတ်အတွက်ပဲပေါ့နော်နေစုကိုနှစ်ပေါင်းများများစွာနဲ့ချစ်ခင်ပြီးတော့အားပေးလာတဲ့နေစုရဲ့ပရိတ်သတ်တွေပေါ့သူတို့အတွက်နေစုကဒီလိုမျိုး music video လေးကောင်းကောင်းရိုက်တယ်အဲ့လိုတေချာပုံခေါ်တယ်စေတနာထားပြီးတော့တမိုးထားပြီးတော့လုပ်တယ်ဟိုသူတို့ကိုတမိုးထားကြအောင်လည်းသူပြကျင်တယ်အဲဒါပါပဲလည်းသူပရိသတ်တွေကိုလည်းသူဘယ်လောက်ထိတမိုးထားလဲအဲ့ဒီဟာကိုလည်းသူပြကျင်တယ်ဘယ်လောက်ထိစေတနာထားလဲသူတို့ကိုပေါ့နော်ဒီလိုသူတို့ကြည့်ရမှာဖြစ်တဲ့အတွက်လည်းသူအဲ့လိုကောင်းကောင်းလုပ်တယ်အဲ့လိုကောင်းကောင်းလုပ်တယ်ကောင်းကောင်းမွန်မွန်ကြိုးစားပြီးတော့သူတို့ကိုပြဖြစ်တယ်ပေါ့ဒါလောက်ပါပဲရှင်ကျေးဇူးဆက်တာပေါ့နော်လည်းသူနှစ်ပေါင်းများများစွာချစ်ချစ်ခင်ခင်မမေ့မလျော့ပဲအားပေးလာကြတာဆိုတော့လေအဲ့ဒါဆိုကြားရမှာဆိုလဲအဲ့လိုတိတိကျကျအမှုပညာအလုပ်တွေကိုတိတိကျကျမလုပ်ဖြစ်တဲ့အချိန်တွေလည်းရှိရဲအဲ့လိုအချိန်တွေမျိုးမှာလဲသူတို့ကဘယ်တော့မှမမေ့သွားပဲねအခုအချိန်ထိပေါ့နော်အချစ်ခင်ပြီးတော့အားပေးနေရဲအဲ့အားကြောင့်လဲသူပို့ပြီးတော့လုပ်ဖြစ်သွားရဲပြီးတော့နောက်သူရဲ့အဲ့လိုတချင်းတွေထွက်တဲ့သူရဲ့အောက်မှာ comment တွေမှာဆိုလို့ရှိရင်တချင်းတွေထွက်တယ်ဆိုရင်အမြဲလာရေးရဲ့ comment တွေကလဲအော်နန်းစုဆိုရင်စိတ်ချပြီးသားပေါ့တေချာတဲ့ fashion တွေကတော့အမိုက်စားမြင်ရမှာပဲတေချာတဲ့တိတိကျကျကောင်းကောင်းမွန်မွန်ရိုက်မှာပဲဇလန်းတွေကတော့အမိုက်စားမြင်ရတော့မှာအဲ့လို comment လေးတွေအတွက်ပို့ပြီးအားရှိရဲအဲ့လို့ဆိုတော့အဲ့လိုမျိုးချောင်းလဲပို့ပြီးတော့ဟိုစူးစမ်းပြီးတော့လေလုပ်ဖြစ်တယ်ဒီ music video မှာဆိုရင်သူအများကြီးစူးစမ်းထားတာဟိုလူအင်အားရောငွေအင်အားကုန်ကြမ်းတွေလည်းအများကြီးပဲပေါ့နော်အရန်စူးစမ်းရအချိန်တွေလည်းပေးထားတာနှစ်ရက်ပေါ့နော်လေးချူတီလောက်ရရမနှညာမနှညာလည်းပေါ့နော်အဲ့လိုမျိုးရရတကယ်ကြတော့အရန်လည်းပင်ပန်းနေပေါ့နော်အဲဒါမဲ့တေးသေးသေးကောင်းကောင်းမွန်မွန်နဲ့ကြိုးစားထားရဲဆိုအဲ့ comment တွေအားရှိရဲပို့ပြီးတော့ဖန်တီးချင်လာရဲပို့ပြီးတော့လှုပ်ချင်လာရဲအဓိကကတော့ဆိုရဲပရိသတ်တွေအကြောင်းပါပဲရှင်သူတို့ပေးရဲအားရဲအကြောင်းပါအဲ့ဆိုညီမလေးပြောတော့လေတချင်းထက်ပေါ့တော့ညီမလေးရဲ့ app ကိုပို့ပြီးတော့အာရုံစိုက်တယ်လို့ပြောလို့ရမှာတော့အဲနောက်ဆုံးကလေဟိုတရုပ်ဆောင်လေးဖြစ်တယ်ဆိုတော့လေဟိုကိုတရုပ်ဆောင်မဲ့ music video ဟုတ်ပို့ပြီးတော့ပေါ့နော်တရုပ်ဆောင်လေးဖြစ်တော့တရုပ်ဆောင်ရဲ့အဘက်အချမ်းရိုက်ကူးတင်ဆက်မှုအပိုင်းကိုလည်းအများကြီးအာရုံထားတယ်အများကြီး view site ကဟိုတေချာ view site ပြီးတော့လုပ်တယ်ပေါ့နော်တချင်းဖန်တီးမှုဘိုင်းကိုလည်း view site ဒီလိုမျိုးဟိုရိုက်ကူးရေးဘိုင်းမှာလည်းအကုန်အစအဆုံးအသေးစိတ်ကအစအကုန်ဝင်ပါပြီးတော့ဟို view site ပြီးတော့လုပ်တယ်ကိုကနှစ်ဖက်စလုံးလုပ်နေတာဆိုတော့နှစ်ဖက်စလုံးမလင့်ဟင်းဟောင်းလို့စူးစမ်းရတာပေါ့နော်ဟုတ်ဆိုတော့ငါဆိုတချင်းကကွဲစီမှာလို့ဒီနှစ်ကိုရှုပ်လိုက်ဒီနှစ်မှာထပ်ပြီးတော့အင်တာနက်ကိစ္စတွေလုံးလာလာအခုခုအထားတော့ပောက်ပြီးတော့အဲ့လိုပွဲတွေဆူသွားရင်ရောဒါလည်းဒီလိုလေးတော့ကျွန်တော်ဒီချင်းတော့ပတ်သက်လို့ချိုးပြောထားကြတယ်ဘယ်လိုလဲ။အော်နှစ်တက်ရောက်သွားပြီဆိုတော့လေဟိုအဲ့လိုမျိုးတော့ရှိတော့မယ်တော့မထင်တော့ပါဘူးရှင်။ဟိုဟိုပါပေါ့နော်။ချိုးပြီးတော့လည်းမစင်စားထားပါဘူး။ဒါဆိုရတော့ဒီတချင်းပေါ်မှာဒီတချင်းရဲ့ပုံစံအတိုင်းဇလန်းအကြောင်းအရာအတိုင်းဟိုရိုက်ကူးရိုးရိုးတသားရိုက်ကူးတင်ဆက်ထားပါရှင်။ဟုတ်။ဆိုတော့ဒါနဲ့ကျွန်တော်ကတော့ဒီဒီကလာပါ။တချင်းလေးထုတ်မယ်ဒီချင်းတော့ဘယ်တော့ဖြစ်နေတာဖြစ်နေတာလဲ။တချင်းကတော့လည်းသူအခု14ရက်နေပေါ့နော်အခုလာမဲ့14ရက်နေညနေ9နာရီပေါ့နော်သူ page ကနေပြီးတော့ပဲ release လုပ်မယ်လို့စဉ်းစားထားပါတယ်ရှင်ကြော်လဲကြော်ညာထားပါပြီရှင်အဲ့တော့စောင့်ကြည့်ပြီးတော့လည်းအားပေးစီချင်ပါတယ်ဒီဒီတချင်းကလည်းသူပြောမယ်ဆိုရင်ရိုက်ခဲ့တချင်းပေါ့နော်ရိုက်ခဲ့တဲ့မြတ်တချင်းနဲ့သုခဲ့တဲ့မြတ်တချင်းနေထပ်ပို့ပြီးတော့စိတ်ရောကိုပါပေါ့နော်အများကြီးလုံးပန်းထားရဲ့အားရလေအများကြီးထည့်ထားရတယ်။တကယ်လည်းအရန်ပင်ပန်းရရတယ်။တကယ်လည်းခက်ခဲနေကြုံတွေ့ပြီးမှရိုက်ထားရရတယ်။ခံစားချက်ပိုင်းမှာဆိုလဲဒီဒီသချင်းနဲ့ပတ်သက်လို့ရှင်ခံစားချက်ပိုင်းမှာလည်းအများကြီးရှိရတယ်။ဒီသချင်းရိုက်နေရတဲ့အချိန်ထောက်ချောင်လုံးမနက်ကောညောင်ဒီနှစ်ရက်ရိုက်တယ်လို့ပြောရတယ်။အဲ့ဒီအချိန်ထိထောက်ချောင်ကပေါ့နော်လည်းသူတကယ်မှုထည့်ပြီးတော့တယုတ်ဆောင်နေပေါ့နော်တဏီကုန်ဘဲငိုချင်နေရဒီသချင်းရိုက်နေတဲ့အချိန်မှာပေါ့နော်။ဟုတ်အဲ့လိုမျိုးတိတိကျကျအရန်စိတ်ထည့်ထားလုံးလုံးလားမသိဘူးအဲ့လိုမျိုးပေါ့နော်ဒီတချင်းပေါ်မှာအများကြီးစိတ်ထည့်ထားရဲ့အားရလည်းထည့်ထားရဲ့အဲ့ကြောင့်မလို့ဟုတ်ကဲ့အဲ့ဒါချင်းတော့ငိုရတယ်ဆိုတော့ထီဆိုတော့အဲ့တချင်းနဲ့မှာလုံးဝမငိုအပြောပါဘူးဟုတ်တချင်းကတချင်းရဲ့ဟိုတချင်းကိုစိတ်ထည့်ထားပါတော့တချင်းရဲ့အကြောင်းအရာကိုအဲ့လိုစိတ်ထည့်လိုက်ရတယ်ငိုချင်လာရဲ့ဟိုတခြားတချင်းတွေလည်းငါဆိုတော့အသေးကွက်တချင်းတွေဆိုတာများပါတယ်ဘာဖြစ်ဆိုတော့နေစုပရိသတ်တွေကလည်းများတော့အားဖြင့်ဟို main ကလေးပရိသတ်တွေများရဲ့ဆိုတော့အဲ့လိုအဖီးတလိုင်းတွေများအဲ့လိုပြီးချင်ကြရဲ့ပေါ့နော်အဲ့တော့နေစုကအဆွေးတချင်းတွေအသေးကွက်တချင်းတွေဆိုတာများပါတယ်ဒါပေမဲ့အခုဒီတချင်းကတော့အဲ့လိုပေါ့နည်းနည်းဟိုအဲ့တချင်းကိုလုတ်ပြီးဟိုခွင့်ပြီးပြီးတော့တရုပ်ဆောင်နေရတဲ့အချိန်မျိုးမှာတချင်းကိုစိတ်အများကြီးထဲလို့လာမသိဘူးအဲတချင်းလုံးငိုချင်နေရပေါ့ငိုချင်နေရပါရိုက်နေကြတော့လူတွေအများကြီးရှိပါငိုလို့မရဒီနေ့တော့ငိုချင်နေပါတယ်ဟုတ်တော့ငိုချင်ပါထွက်လာရင်နားထောင်ကြည့်နော်ငိုရင်ဖုန်းပြန်ဆက်နော်